ခင်လေးစားအပါတော်မိဘပြည်သူညီကောင်မောင်နှွားများအားလုံးပဲမင်္ဂလာပါရှင်မိဘပြည်သူများရှင်နေပြည်တော်ဒက္ခိဏတီတီမျိုးအတွင်းမှာတော့မြန်မာနိုင်ငံမိခင်နဲ့ကလေးဆောက်ရှောက်ရေးအသင်းမှဦးစီးပြီးမြစ်တာဆန်းရေးအခမဲ့စီပီကန်ဖွင့်လှစ်ကပြည်သူများရဲ့ကျန်းမာရေးကိုဆောက်ရှောက်ပေးလျက်ရှိနေပါတယ်ရှင်ဒီမြစ်တာဆန်းရေးစီကန်ကတော့အန်ဒီရိုရဲ့မြန်မာနိုင်ငံမိခင်မိဘတင်ဆောက်ရှောက်ရေးအသင်းဗဟိုရဲ့စေကမ်းဖြစ်ပါတယ်အဲ့ဒီစေကမ်းမှာအန်ဒီတို့ကဒီကိုဝင်ဆောင်တွေကိုဟိုတလားတစ်ခါပေါ့နော်ဟိုတလားတစ်ခါဟာဒီကိုဝင်ဆောင်တွေအတွက်အဟာရပေါ့ unit ထုတ်တွေပေးပါတယ်ကိုဝင်ဆောင်တွေကအန်ဒီတို့ချီမလာလို့ရှိရင်အဲအန်ဒီတို့ကသွေးတွေစီးတွေစစ်ပေးတယ်နောက်သူတို့ရဲ့ဒီ ultrasound ဆိုတာရိုက်တယ်နောက်လိုအပ်လို့ရှိရင်အဲ့ဒီ OG တို့ပါလို့လည်းကြည့်တာပေါ့နော်အဲ OG ပါညာပြလို့ရှိရင်တဏီကုန်နေရတာဆိုတဏီကုန်ဆောက်လို့ရှိရင်သူတို့အတွက်ဟိုဘိုက်စားတဲ့ဘိုက်ဖြစ်မှာဆိုတော့ကြာအန်ဒီတို့ရဲ့မြန်မာနိုင်ငံမိခင်နဲ့ပြီးဆောက်ရှောက်ရေးအတင်းရဲ့ဂုံတူးဆောင်နာရကားတွေဖြစ်တဲ့အဲတမလာကြီးဇနီးနောက်ဒုတမလာဒီဇနီးတွေကနေပြီးတော့မှလမ်းညွှန်ချက်ပေးပါတယ်နောက်အမကြီးတွေကလည်းဟိုအန်ဒီတို့ရဲ့ဒီအဟာရပေးဖို့အတွက်ငွေပရိသပင်ပေါ့နော်ဟိုဆက်ဆက်ချင်းသူတို့ထည့်ပေးတာပေါ့နော်အဲ့ဒီမှာအဲပထမဆုံးအန်ဒီတို့ကနွားနို့ကြက်ဦးတလုံးနွားနို့တပလင်းကြက်ဦးတလုံးနောက်ငပြောသီးတလုံးနောက်ဟိုစားပေါ့ပါမုံဖြစ်ဖြစ်ကိမုံဖြစ်ဖြစ်အဲ့ဒါလေးတွေကိုကျွေးတာပေါ့နော်အဲကျွေးနေရင်လည်းမှအဲဂုံလူဆောင်နိုင်ကြပြီးတယ်မှဒါဆိုလို့ရှိရင်ဒီဟာလေးတွေတည့်ရသူတို့လာမှဒါလေးတွေကကျွေးရတာအဲ့တော့သူတို့အိမ်ပြန်သွားလို့ရှိရင်လည်းဟိုဟာလားဖြစ်တဲ့ဟာလေးတွေစားမယ်ဆိုလို့ရှိရင်သူတို့အတွက်ပိုကောင်းတယ်ပေါ့နော်အဲ့တော့ကြာအန်ဒီတို့ကဘယ်လိုလုပ်မလဲဆိုတော့ဒီကိုဝင်ဆောင်တွေကိုဆန်းစီကလေးပဲပဲနီလေးနောက်ကြက်ဦးနောက်ကွီကာအိုအဲအော်ရီစာအဲ့ဒီဥစ္စာလေးတွေကိုအန်ဒီတို့ကတလားကိုတစ်ချိန်ပေါ့ဒီပထမအဆုံးကိုဝင်ဆောင်အတိပေါ့သူတို့လေးလားလာဆဆအချင်းဟိုအနိရောဒီ unit 8တထုပ်ပေးလိုက်တယ်နောက်တလားပြန်ချင်းတလားပြည့်လို့ရှင်သူတို့တလားပြန်လာကြည့်တာပေါ့အဲ့မှာသူတို့တခါတအိပ်ပေးတယ်အဲ့ဒါပြီးတော့သူတို့ဒီမှာမွေးဒီအထိပေါ့မွေးစီဒီအနိရောကလိုအပ်တဲ့ဟာလေးတွေကိုဒီကတာဝန်ခံဆရာဝန်မကြီးနဲ့ဟိုကုစားလေးပေါ့လက်ထောက်ဆရာဝန်လေးတွေအကုန်လုံးကြည့်ပေးတာပေါ့နောက်ပြီးတော့သူတို့ဒီမွေးပြီဆိုလို့ရှင်အနိရောကအနီးရ3ထဲနောက်ကလေးအင်းကြီး2ထဲနောက်လုံးကြီး2ကွင်းပေါ့ထမိန်2ကွင်းပေါ့အဲ့ဒီဥစ္စာသူတို့ပေးတယ်နောက်ဒီဆေးကမ်းမှဒီဆေးကမ်းမှလာပြရင်လည်းမှသူတို့လူအပ်လို့ပေါ့နော်ကရင်ဆောင်တို့ဘာတို့ကိုသွားမယ်ဆိုလို့ရှိရင်လည်းအန်ဒီတို့ကနေပြီးတော့မှသူတို့ရဲ့လမ်းဆေးသဘောမျိုးပေါ့နော်အဲ့လိုမျိုးလေးလည်းအန်ဒီတို့ကဒီအသင်းကြီးကနေပြီးတော့စီစဉ်ပေးပါတယ်အဲအန်ဒီတို့ကဘယ်လိုလဲဆိုတော့ကြတော့ဒီမိခင်နဲ့ကလေးဟိုတည်ဆုံးမှုကြဆင်းအနေနဲ့ပေါ့နော်အဲ့ဒါမျိုးဖြစ်အောင်လို့ပေါ့နော်နောက်ဟိုဒီဂုံတူးဆောင်နာရဲ့ကာကြီးတွေကလည်းဟိုဒီဟိုလာပြီးတော့အများဖြင့်လာပြတဲ့သူကဟိုဒီလူတာမန်ဟိုလိုမျိုးပေါ့ဟိုဒီလက်လုံလက်စားလူဒန်းစားများတယ်ပေါ့နော်သူတို့ဒီနာလီယာဟိုစိုက်တွေရရှိမယ်နောက်ရွာတွေရရှိမယ်အဲ့လိုမျိုးလာပြကြတယ်ဆိုတော့ကြတော့အဲ့ဆိုရင်သူတို့အတွက်ပေါ့နော်ဟိုဟာလားဖြစ်မဲ့အရာလေးပေါ့သူတို့ကနဲ့သူတို့ဆိုလို့ရှိရင်တမီးကဘယ်လိုပြောရမလဲအဲဟိုစားတော့စားတယ်ဒါပေမဲ့လေမိသားစုကများတော့နည်းနည်းသူတို့တတ်နိုင်တဲ့ဟာလေးနည်းနည်းပဲစားရမယ်ပေါ့နော်အဲ့တော့အန်ဒီတို့ကဒီကနေပြီးတယ်ဆိုတော့ကြတော့အဲသူတို့နှစ်ခါဂုံလူဆောင်နိုင်ကြပြီပြောတာသူတို့နှစ်ခါစားရင်နှစ်ဖက်ဟာရဖြစ်မယ်ပေါ့သုံးခါစားရင်3ဖက်သူတို့ပိုက်ထဲကိုရိုက်တော့တယ်အဲအဲ့လိုမျိုးအဟာရဖြစ်မယ်ပေါ့နော်အဲ့လိုမျိုးလေးနဲ့ရည်ရွယ်ပြီးတော့ဟိုပေးရတာပါပေါ့နော်ဒီကနေ့မှာတော့မြန်မာနိုင်ငံမိခင်နဲ့ကလေးဆောက်ရှောက်ရေးအသင်းကြီးမှာကြီးမှုပြီးတော့မြန်မာနိုင်ငံမိခင်နဲ့ကလေးဆောက်ရှောက်ရေးအသင်းကြီးမှာနေပြည်တော်ကောင်စီနေမြေအတွင်းမှာရှိကြတဲ့ကိုဝင်ဆောင်မိခင်များကိုစက်မရေးဆောက်ရှောက်မှုများပြုလုပ်ကအာဟာရတက်စာများကိုထောက်ပံ့လူရန်ခဲ့ပါတယ်ရှင်။အာဟာရတက်စာများကိုထောက်ပံ့လူရန်ပေးရမှာတော့ထမောဦးစွာမြစ်တာဆန်းရီတာဝန်ခံဆရာဝန်မကြီးဒေါက်တာဆန်းကြလိုက်မှာကိုဝင်ဆောင်မိခင်များအားစက်မရေးဗဟုသုတများကိုဦးစွာဟောပြောပေးခဲ့ပါတယ်ရှင်။ဆက်လက်ပြီးမြန်မာနိုင်ငံမိခင်နဲ့ကလေးဆောင်ရှောက်ရေးအသင်းမှာတာဝန်ရှိသူများမှကိုဝင်ဆောင်မိခင်များအားအာဟာရတက်စာများကိုမျှဝေပေးခဲ့ပါတယ်ရှင်။ကျွန်တ
ျမတို့ကတော့ကိုဝင်ဆောင်နေလာရဲဆိုရင်ကိုဝင်ဆောင်တွေကိုကျမတို့အစ်စ်နေတဲ့အဟောင်းနေဆိုပြီးတော့ထားပါတယ်တင်းလာနေမှာကိုဝင်ဆောင်အစ်စ်တွေပါတခါမှဒီကိုဝင်အတွက်မပြသေးတဲ့လူတွေပေါ့နော်ဟိုဂျန်တဲ့ဗုဒ္ဓူးနဲ့တောက်ကြတော့ကိုဝင်ဆောင်အဟောင်းနေကိုစောင့်ရှောက်မှုပေးပါတယ်ပေးတဲ့အခါမှဆိုကျမတို့ကသူတို့ရဲ့ဟိုပါနော်သူတို့ပထမအဦးဆုံးတော့သူတို့ကျမတို့ registration လုပ်တာပေါ့နော် register မပုံတင်ရတယ်တင်ပြီးရခါမှာသူတို့တွေကိုဟိုကိုရေးရာဇဝင်တွေပါတယ်ယူတယ်ယူပြီးရင်ဟိုသူတို့ရဲ့ကိုဝင်ရဲ့ရာဇဝင်ကိုလည်းယူရတယ်ပြီးတော့သူတို့ကျမတို့ကစမ်းသပ်မှုတွေလုပ်ရတယ်နောက်သူတို့စစ်ဆေးမှုတွေလုပ်ရတယ်ပေါ့နော်စစ်ဆေးဆိုတာသူတို့မှာဓာတ်တည်ပြေဝါတာမပြေဝါတာပြီးတော့ယောဂလက္ခဏာပါတယ်ရှိတာအရင်တော့ပါတယ်အဲ့ဒါတွေကိုကျမတို့စမ်းသပ်စစ်ဆေးပါတယ်နောက်ကျမတို့ဒီမှာကတော့အထူးသဖြင့်ကတော့ကျမတို့စေခန်းကြီးကဟိုပေါ့ဒီဟို PMCT ခေါ်တဲ့ဟိုမိခင်ကနေတရီသားဟိုပေါ့နော်ဟို HIV AIDS ယောဂဟိုပေါ်လီမကူးဆက်အောင်ဆိုပြီးတော့စီမံချက်ရှိပါတယ်အဲ့ဒီစီမံချက်ဒီဆောင်ရွက်ချက်တွေကိုလည်းလုပ်တဲ့အပြင်တွေ့ရင်လည်းကျမတို့ကုသမှုတွေဒါမှမဟုတ်ရင်တက်ဆိုင်တဲ့နေရာတွေကိုလွှဲပြောင်းပေးတာတွေလုပ်တယ်ပေါ့နော်ကိုဝင်ဆောင်တွေဆောင်ရမှာရှောင်ရမှာပြီးတော့ကိုဝင်ဆောင်တွေလိုက်နာရမှာတွေလည်းကျမတို့ကအသိပေးရပါတယ်သူတို့ကဥမာဟိုပေါ့လေကလေးမွေးတယ်ဆိုရင်ကျမတို့ကတူးတွေဆိုရင်သူတို့ကရက်ွက်မှာဆရာမတွေနဲ့မွေးဖို့မသိဘူးပေါ့နော်ကလေးလေးတစ်ခါမှမွေးဘူးတော့သူတို့ရဲ့အနေထားပါညာအဲ့လိုလူမျိုးတွေကြတော့ဒီလိုကိုဝင်ဆောင်စောင့်ရှောက်မှုပေးနိုင်တဲ့စင်တာတွေဟိုတပ်ဖွဲ့ခန်းတွေနောက်ပြီးတော့ဆေးရုံတွေမှာမွေးရမယ်ပေါ့အဲ့လိုပေါ့အဲ့လိုပဲတစ်ခါ၅ဦးထက်ကျော်သွားပြီဆိုရင်လေဒီလိုမျိုးတွေဆေးရုံတွေဘာတွေမှာသွားမွေးရမယ်ပေါ့ရှုပ်ထွေးမှုတွေဖြစ်နိုင်တယ်ပေါ့အဲ့တော့ဒါတွေကသူတို့ကိုပြောမှသူတို့လည်းသိပြီးတော့လိုက်နာဆောင်ရွက်နေမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျမတို့ကအဟာရကတော့သိအရေးကြီးနေပါတယ်ဘာဖြစ်လို့လဲဆိုတော့မိခင်ကျမ်းမာမှာပဲကျမ်းမာတဲ့ကလေးကိုမွေးနိုင်မှာပါမိခင်မှာအဟာရဓာတ်တွေပြည့်မှာပဲကလေးမှာလည်းဓာတ်တော်တွေမချို့တဲ့ပါဘူးเนาะအဲ့ဒါကြောင့်မို့လို့ကျမတို့ကသူတို့အစာစာရင်နဲ့အစာလဲဆေးပေါ့သဘောမျိုးနဲ့ကျမတို့ကဘာတွေရတော့ဘာတွေဖြစ်တတ်ပါလဲဆိုတော့အစာဥစုကြီးကိုခုနကလိုပိုစတာနဲ့ပေါ့နော်ကျမတို့လုပ်ပြီးပြီးတဲ့အခါမှာအဲဒီအဟာရအကြောင်းတွေကိုပြောပြပါတယ်ပြီးတော့လဲအဟာရဆိုတာလဲကျမတို့ locally ပေါ့နော်ကိုပတ်ဝန်းကျင်မှာကိုရနိုင်တာဒီနဲ့လဲစားသုံးလို့ရတယ်ဆိုတဲ့အကြောင်းပေါ့ဥမာစက်သားမရလို့ဈေးကြီးလို့မစားနိုင်လို့စိတ်မကောင်းဖြစ်ပြီးစက်သားဓာတ်တွေရောဖို့မဟုတ်ဘူးပဲတွေအမျိုးမျိုးရှိတယ်ပဲတွေမှာလည်းဒီလိုဓာတ်တွေနဲ့တူတဲ့ဓာတ်တွေရှိတယ်ပေါ့ဒါကိုသိအောင်လို့ပေါ့နော်သူတို့သိမှသာလျင်လူတွေသိမှသာလျင်လက်ခံတာလေသူတို့လက်ခံလာမှလိုက်နာပြီးတော့ပိတ်ဆုံးကြတော့သူတို့ကအကျင့်ဖြစ်သွားမယ်အဲ့တော့ကိုဝင်ဆောင်တယောက်သိသွားတယ်ဆိုရင်သူ့အိမ်သူ့ပဝန်းကျင်သူရက်ွက်ကလူတွေပါတည်သွားမှာပေါ့အဲအဲ့ဒါကြောင့်ကျမတို့အာရအုပ်စုကြီးအကြောင်းပြောပြီးတော့ဘဲအုပ်စုတွေကတော့အဓိကဘာတွေဖြစ်ပါတယ်အခုယောဂါတွေမှာဖြစ်နေတဲ့အာရီကဓာတ်ရီကြောင့်ဖြစ်တာပါပေါ့နော်အခုဆိုကျမတို့နမူနာအနေနဲ့ပေါ့ကျမတို့မွေးရပါအာခေါင်ခွဲနှခမ်းခွဲပေါ့ကိုယ်ငါချွတ်တဲ့ဓာတ်ရီကကျမတို့ကဘာမှာစာရန်နေထွက်လာပါပြီ folic acid ဆိုတဲ့ဓာတ်ဒါကိုကျမတို့ပေးနေတာပဲကိုဝင်ဆောင်ဆောက်ရှောက်မှုခံယူရဆိုသူတို့ရတယ်ကျမတို့ကအခုဒါကိုဝင်ဆောင်တဲ့အချိန်မှာတော့ဒီလိုဆောက်ရှောက်တယ်ပေါ့နော်အစ်စ်နဲ့အဟောင်းနဲ့ခွဲပြီးတဲ့အခါမှာသူတို့ရဲ့ကိုဝင်ရဲ့ဘောဘောလာရင်မူပေါ်မှာတည်ပြီးတော့အဲကျမတို့ပထမပိုင်းတော့ခုနှစ်လအထိကျတော့တစ်လတစ်ချိန်ပေါ့နော်ပြီးရင်ခုနှစ်လကနေပြီးတော့ကိုးလအထိကျတော့တစ်လကိုနှစ်ချိန်ပေါ့သူတို့ခေါ်တယ်ဒါပေမဲ့လူတွေကလာနိုင်တာများတယ်မလာနိုင်တဲ့အခါကျတော့ကျမတို့ကအနည်းဆုံးလေးတော့ကိုဝင်ဆောင်စောင့်ရှောက်မှုက၄ချိန်ခံယူရပါမယ်ဒါမှကျမတို့သူတို့လုပေးနိုင်တဲ့စောင့်ရှောက်မှုတွေကအချိန်နဲ့သွားတာမို့လို့လုပ်ပေးရတာဖြစ်ပါတယ်အဲ့တော့ဘယ်အချိန်မှစပြီးပြသင့်ပါတယ်မစောစောပြနိုင်ရင်တော့အကောင်းဆုံးပေါ့မပြနိုင်ဘူးဆိုဘယ်အချိန်မှပြသင့်တယ်ဘယ်အချိန်ထိတော့ပြသင့်တယ်အဲ့ဒါမျိုးတွေနောက်ဆေးဥမှာဘလို့လူတွေမွေးရမယ်နောက်အသင်းကြီးအနေနဲ့ကလည်းကျမတို့ကဒီမှာသူလိုပေးတဲ့အခါမှာဒီဆေးတွေကတော့ကျမတို့ကဒီတိုင်းပဲသူတို့ကိုအခမဲ့ပေးပါတယ်ကျမတို့ service တွေလည်းအခုအခမဲ့ပါပဲသူတို့အနေနဲ့နည်းနည်းတချို့သူတို့အတွက်ဒီကလိုအပ်တဲ့ဆေးတွေပါဒီကျမကျမတို့ကသူတို့ဒါဝယ်သုံးခိုင်းတာပေါ့နော်အဲ့လိုသုံးနေဆိုရင်လည်းကျမတို့အတင်းကဝယ်ထားပြီးသူဈေးရင်အတိုင်းပဲအတင်းကပြန်ပေးပါတယ်သူတို့အတွက်ပေါ့နော်အဲ့လိုမျိုးတွေနောက်သူတို့ရေးပေါ်ခွဲရမယ်ခွဲဖို့လိုအပ်တဲ့ရေးပေါ်မှုလည်းလိုအပ်တဲ့သူတို့မှဆေးရုံကိုမသွားနိုင်ဘူးကျမတို့က ambulance နဲ့ပို့ပေးပါတယ်ပြီးရင်ဆေးရုံရောက်လို့ရှိရင်သူတို့မှဘာမှမတတ်နိုင်ဘူးပေါ့နော်ဒီမွေးရာနဲ့ပတ်သက်ပြီးတော့ဆိုရင်လည်းကျမတို့ကအကုန်လုံးဒီအသင်းကြီးကလိုက်ပြီးတော့ပံ့ပိုးမှုတွေလုပ်ပေးပါတယ်ရှင်
ကျမရေဆောင်ရှားမှုတွေအများကြီးဘူးတူတာရပါတော့နော်ရွာမှာဆိုတော့ဗမာမသိဘူးပေါ့ကိုဆရာမနဲ့လောက်ပဲပေါ့နော်အခုကျဒီအဟာရတွေပေးတဲ့ပြန်ကြားရေးရောပေါ့နော်ဆရာမကြီးရောဟိုဘူးတူတာအများကြီးပြတဲ့မိခင်ကလေးပါကျမပါတယ်လို့ပြောကျမရှင်ရွာမှာဆိုတော့စားပြမှာမဟုတ်ဘူးလေမှကျောင်းနာနေပဲစားကြမှာပေါ့နော်အခုတို့မျိုးတို့ပေးတဲ့ စာတောက်တွေပေါ်မှုတွေပြီးကိုနေ့စဉ်နဲ့စာတောက်တိုင်းတော့ကျမရဲ့အမြားအထောက်အကူပြုရလို့ထင်ပါတယ်မှာဒီနေ့ဆိုရင်ဟိုပြန်ကြားရဲ့အလှကြရဲ့ပြန်ကြားရေးဝင်ကြီးဌာနနဲ့ဒီစေယုံအုပ်ကြီးနဲ့ပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့ရှင်မှာမိဘပြည်သူများရှင်အာရောင်းကျန်ပရမလာပဲကျမ်းမာခြင်းဟာလက်ကြီးတစ်ပါးဆိုတဲ့အတိုင်းမိခင်လောင်းမြတ်ကျမ်းမာမာသာအနာဂတ်ရဲ
်မိဘပြည်သူညီကိုပေါင်းတော်များအားလုံးကိုလည်းကျေးဇူးထူးပင်တင်ရှိပါတယ်ရှင်။